ညာမြေစီကိုရောက်လာကျွန်တော်ဟာတောင်ပေါ်သားပါပညာတင်နေမှမြို့တက္ကသိုလ်မှာကြောင်လာဆုံးလာတနေ့မှာခင်မင်းသားရေးစကားညာသူရဲ့ကျင်နာတဲ့တူအပြုံးမျက်နှာရိုးထားလာတဲ့ရှမ်းလေးစားတဲ့တမင်ဆန်ကောင်းကြီးရှင်းရှင်းပြောတဲ့ဒါဟာတို့ရှမ်းပဲညာသူရဲ့တောင်ပေါ်ကြီးမှာပဲပုတ်စားနိုင်ရင်လိုက်ခဲ့ပါမြင်စေချင်တဲ့ရိုးရာတင်စေချင်တဲ့ရှမ်းစာတောင်ပေါ်မြစ်စီလိုက်ခဲ့စမ်းပါလားချိန်တဲ့အိမ်ပြန်ရမယ်အကိုဟာတောင်ပေါ်သားပါကျင်နာတွေပြန်ကားနီးမှနေဆုံးဖြတ်ပါ